ပြောမယ်ဆိုရင်တော့ဟိုရှုံနေသွားတယ်ဆိုတာတဲ့ပေါ့နော်တစ်ဖက်ကအနေရအောင်လုပ်သွားတယ်လို့ပဲအကဲပြောချင်တယ်မမကန်ကအောင်နိုင်မှုဆိုတာဟာငါကဒိုင်ဖြစ်ရက်တီပေးမယ်ဒီကောက်ပဲကော်မရှင်နဲ့လက်ရှိအာဏာရနေတဲ့အစိုးရရဲ့မြန်မြန်တန်တန်မှန်မှန်ကန်ကန်မြတ်မြတ်တာတာနော်ဒါစီစနစ်တကြဘူးဆောင်ရွက်မှုပေါ်မှာပဲမူတည်တယ်လို့ရအကဲပြောချင်တယ်အကဲရုနှစ်ဆင့်မှာနော်ဒါအဆောင်ဆန်
ကျွန်တော်တို့ဘာဒီလဲဘာလာမယ့်ယူကောက်ပွဲကိုဝင်ရောက်ရှင်ပြန်လို့ပဲကိုယ်စလေလောင်းမျိုးဘယ်လိုစံနှုန်းနဲ့တစ်ခုနဲ့တတ်မှတ်ထားတယ်ပေါ့နော်ကျွန်တော်55တုံးမှလို့55ဆိုလို့ရှိရင်အငယ်တို့ဘာဒီလိုက်တာပဲစံနှုန်းနေရာအနိုင်ရတာလည်းပဲစံနှုန်းနေရာအများစုလည်းလို့ဆိုကြုံခဲ့ရတော့လေဒီလိုမျိုးနောက်20ယူကောက်ပွဲမှာဒီလိုအားနည်းချက်တွေဖြစ်မလာဘူးဘယ်လိုပြင်ဆင်နေရလဲဗျ ဘယ်လိုခုံးလဲနော်တစ်ဖက်ကအနိုင်ရအောင်လုပ်သွားတယ်လို့ပဲအကဲပြောချင်တယ်ဟုတ်ကဲ့နော်အဲ့တော့သူနဲ့ကိုယ်နဲ့ရှင်ပြီးတော့လုပ်တဲ့အလုပ်မဟုတ်ဘူးဟုတ်ကဲ့အဲ့တော့အရေးကြီးတာကအဲရွေးချယ်ပေးတာပြည်သူဖြစ်တယ်ဟုတ်ကဲ့အဲ့တော့ပြည်သူကိုနော်ပြည်သူရဲ့မျှော်လင့်ချက်ကိုပြည်သူအဲ့အချိန်မှာဖြစ်ပေါ်နေတဲ့အနေအထားကိုရအောင်နော်ဒါနိမှုစုံနဲ့ပေါ့နော်ဟုတ်ကဲ
ครับๆซิสเนตจาบ่ส่งเว็บผู้ปู่มาเว้หมู่ดีแล้วอะโลยังแกပြောเจินเนี่ยอังเกรุณเสมาเนาะดาอะซ่องสังหาผิดเสียเจ้าไม่ရှိဘူးครับအဲ့တော့အังเกรုပါတီကလည်းပဲခုနတကယ်တိုင်းပြည်အတွက်လူမျိုးအတွက်ကိုယ်နိုင်ငံတော်အကျိုးစီးပွားအတွက်ကိုမှန်တကယ်ဆောင်ရွက်ခြင်းနဲ့စိတ်ရှိပြီးတော့ဆောင်ရွက်နိုင်တဲ့စွမ်းရည်ဆောင်ရွက်နိုင်တဲ့အတွေ့အကြုံရှိတဲ့လူဖြစ်ရမယ်စိတ်ကောင်းစေတနာကောင်းရှိတဲ့လ
ထောက်ခံမှုရှိရတယ်။အဲ့ဒီဆန်ဟာအဓိကကြတယ်လို့ပြောတယ်ပေါ့ကြာ။ Peace and Democracy ရွေးကောက်ပွဲပေါ့နော်။2010မှာဒီတိုင်ပြောရစားခဲ့တယ်လို့ပြောရတာမှာပေါ့နော်။ဒီပဲ Parisian Democracy ရွေးကောက်ပွဲရ။2010မှာတော့ဒီတိုင်ပြောပါတီကနေပြီးတော့အနိုင်ရပြီးအစိုးရဖွဲ့နိုင်ခဲ့တယ်။2015မှာဆိုရင် LND ပါတီကအနိုင်ရပြီးတော့အစိုးရဖွဲ့ခဲ့တယ်။နောက်ဒီ2020မှာကျတော့ဒီရွေးကောက်ပွဲကာလမှာပါတီတစ်တီလည်းပေါ်လာတယ်။နောက်ဒီတိုင်းသားပါတီတွေကလည်းအကောင့်နဲ့ဒေတာတွေရှိလာတယ်ဗျ။အဲ့တော့2020ရွေးကောက်ပွဲအပေါ်မှာဒီတိုင်းပါတီအနေနဲ့ဘယ်လိုပြောင်းလဲထားပြီးတော့မှဒီလူလူသားညွန်ပေါင်းဆိုရဖြစ်လာခဲ့မယ်ဆိုရင်ရောဒီတိုင်းပါတီကဘယ်လိုပြင်ဆင်ထားလဲ။ဒါ2020ရွေးကောက်ပွဲကဒီတိုင်းဘူးညွန်ပေါင်းဖြစ်နိုင်မလား။ဒါမှမဟုတ်လို့ရှိရင် LND ညွန်ပေါင်းများဖြစ်သွားနိုင်တယ်။အဲ့ဒါလည်းနိုင်ငံရေးလောကပေါ့နော်။ဒီနေ့တချို့ပါတီခေါင်းဆောင်တွေရောတချို့နိုင်ငံရေးဒီတောင်ရှိတဲ့လူတွေကပြောတော့ပြောနေကြတာ။အဲသူတို့ကဟိုညွန့်ပေါင်းဆိုတာကိုဘာလို့ရည်ညွှန်းလဲဆိုတဲ့အပေါ်မှာတော့အဲ့တော့အစိုးရတရားဖွဲ့စည်းတယ်ဆိုတော့အားလုံးစုပေါင်းဖွဲ့စည်းထားပါလေ။အဲ့တော့ဟိုဖွဲ့စည်းတဲ့ဖွဲ့စည်းရဲ့ပုံတံပုံမှာပဲဟုတ်ပါ။အဲ့တော့ဟိုဒီပုံမှာတကယ်လို့ဟောပေါ့နော်။ဟိုပြည်ခံပြိုးပါတီအနေနဲ့ဒီ20မှာဘာဖြစ်လာနိုင်လဲ။အဲ့ကယူဆချက်ကတော့လက်ရှိတိုင်းပြည်ရဲ့အခြေပကတိအခြေအနေပုံမှာပဲမူတည်တယ်။ဟုတ်ကဲ့ပါဘူး။တိုင်းပြည်မှာရှိနေတဲ့နိုင်ငံသူနိုင်ငံသားတွေအားလုံးကခုနပြည်သူ့ကြံ့ခိုင်တဲ့ဘုံမျိုးပါတီအများစုနဲ့အနိုင်ရတဲ့ခုန2010ကနေပြီးတော့ဒီအာဏာသုံးရက်ကိုတောင်းယူပြီးလုပ်ခဲ့တဲ့ဓာတ်နှစ်ကာလနဲ့ကြုံခဲ့ပြီးပြီ။ဟုတ်ကဲ့ပါဘူး။နောက်အခု NLD ပါတီရဲ့ NLD အစိုးရဖွဲ့စည်းကနေပြီးတော့ငါးနှစ်တောင်ယူလုပ်ခဲ့တဲ့ကာလလည်းကြုံခဲ့ပြီ။ဟုတ်ကဲ့။အဲ့ဒါဒီနှစ်ခုကိုပြည်သူတွေကအများစုကပေါ့နော်။ပြည်သူတွေအများစုလို့သုံးကြပါလေ။ပြည်သူတွေအများစုကအဲဘယ်ဟာမှန်တယ်လဲဘယ်ဟာမှားတယ်လဲဘယ်ဟာကောင်းတယ်လဲဘယ်ဟာမကောင်းဘူးလဲ
ဘယ်ချိန်ကာလကအေးချမ်းတည်ငြိမ်ပြီးတော့ជីវ ாய் ဘဝလူမှုရေးဘဝပြည်သူရဲ့လုံခြုံမှုပြည့်ဝရှိတယ်လေဘယ်ကာလကမရှိဘူးလဲဆိုတာသူတို့သိပါတယ်ဟုတ်တယ်အဲ့ဒါကြောင့်မို့လို့လက်ရှိအနေအထားရလက်ရှိလုပ်နေတာတွေဟာခုနပြောသလိုအားနည်းချက်တွေရှိမယ်မလုံခြုံဘူးជីវ ாய் တွေမကောင်းဘူးဟုတ်အစသာရေရာပေါ့နော်ဟုတ်ပဲရခင်တာဝန်ထမ်းဆောင်ခဲ့တဲ့ဒီပြည်တော်စစ်ခိုင်တဲ့ဘုံဘေးပါတီနဲ့နိုင်ရှင်ပြီးတော့ကြည့်လို့အဆင်မပြေဘူးဆိုရင်အဆင်ပြေတဲ့အဖွဲ့အစည်းဟာဘာတူလဲဟုတ်ကဲ့ဒါသူတို့ခေါင်းထဲမှာတော့ရှိမယ်လို့ပါပဲယုံကြည်ပါတယ်ဟုတ်ကဲ့အကြောင်းမလို့ငါမေးတဲ့မေးခွန်းကိုဖြေရမယ်ဆိုရင်သူတို့ကတော့ပြည်တော်စစ်ခိုင်တဲ့ဘုံဘေးပါတီတာကိုအမြင်ကတော့ဒါပြစ်ပြဝဝအနိုင်ရလိမ့်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့နောက်အစိုးရဖွဲ့တဲ့အခါမှာကြတော့ဟိုအင်္ဂလိပ်ပါတီဥက္ကဋ္ဌကိုယ်တိုင်ကတိုင်းသားတွေကိုလက်တွဲခေါ်နေတာဟုတ်ကဲ့ခေါ်နေတာဖြစ်တဲ့အတွက်အင်္ဂလိပ်ကြီးပဲအများစုနိုင်မယ်လို့အင်္ဂလိပ်ညွန်မှန်းပြင်ညွန်မှန်းထားတော့လေပဲတကယ်အစိုးရဖွဲ့တဲ့ခါကျရင်တော့ခုနပြောသလိုအားလုံးပေါ့နော်ဟုတ်ကဲ့ခုနပြည်နယ်တွေကိုလည်းဖက်ဒရယ်ငူရသွားမယ်လို့အင်္ဂလိပ်ဖြတ်တော်တွေမှာအင်္ဂလိပ်ကိုလည်းပြောထားတာဖြစ်တဲ့အတွက်နော်အင်တာဟပ်ပါတဲ့အစိုးရဒီရန်တရားတစ်ခုပေါ့နော်ဟုတ်ကဲ့တိဆောက်နိုင်နေမယ်လို့အင်္ဂလိပ်ပြောနေတယ်ဟုတ်ကဲ့ညွန်မောင်းလို့ဘာလို့ဆိုတဲ့အတုံးလို့တော့အင်္ဂလိပ်ဘယ်လိုရွေးပြီးဘာလို့ပြောတယ်ဆိုတာမသိရတဲ့တို့ဟုတ်ကဲ့တို့ဘာလို့ရည်ညွှန်းမှမပြောနိုင်တဲ့တို့လဲဒါတော့အဲ့ကမှမဟုတ်ပါကြတော့မရှိဘူးအရှိအာရပါတီယာဆိုလို့ရှိရင်ဒီပါတီစည်းရုံးရေးလုပ်ငန်းတွေနေပြည်စည်းရုံးရေးလုပ်ငန်းတွေကိုတပြောင်းတည်းအဆင့်ဖွဲ့စည်းဝင်နေရဆောင်ရွက်နေပြီဆိုတော့ဘာသာဒီ UEC ကပြင်ချခြင်းနဲ့အရာလုပ်နေဆိုပြီးတော့ပြောတာရှိတယ်ကဒါမဲ့ဟို2015အထူးထူးရွေးကောက်ပွဲတော့ကလည်းတမားယူသိမ့်ဆိုင်ဟာဆိုလို့ရှိရင်ဒီပါတီလုပ်ငန်းတွေကိုဝင်ရောက်လုပ်ပေါင်းနေဆိုပြီးတော့ဒီဘုဘန်တိုင်းလည်းချက်ထွက်ခဲ့ပူပါလေကအဲ့တော့ဒီပါတီလုပ်ငန်းတွေဆောင်ရွက်တာလည်းပတ်သက်ပြီးတော့ဥပဒေရှိုးပါတယ်ဆိုပြီးတော့အရင်ကတော့ဝေဖန်တယ်အခုကျတော့လည်းဝေဖန်ကြတယ်ဒီဝေဖန်မှုနှစ်ရက်အပေါ်မှာအခက်နေတယ်ဘလို့ကွာရှားတယ်ဆိုတော့ပုံတော့ပြောချင်တယ်ဒီကကတော့ဟိုတိတိကျကျပေါ့နော်ဟိုခြုံပြီးတော့ဒုံယုံကိုပြောရမယ်ဆိုရင်တော့ဟိုအမိတ်ညွန်ကြားချက်တွေဆိုတာဟိုလိုအပ်ရင်တွက်တဲ့အချိန်မှာထုတ်ပြန်သိရှိပါဒါနိုင်ငံတကာအဖွဲ့အစည်းအတီးတီးရပါဘူးဒါပေမဲ့တကယ်တကယ်ဒီအမိတ်ညွန်ကြားချက်တွေအကျိုးဖြစ်ထွန်းဖို့ဆိုတဲ့ကိစ္စမှာတော့ဟိုနာအဲ့ဒီအမိတ်ညွန်ကြားချက်ဥပဒေတွေလက်ခံကျင့်သုံးတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေရဲ့အပေါ်မှာပဲဟိုဒီမှာဟိုနာပြောသလိုနော်ဒါ2015တုန်းကဒီ2015ဦးသိန်းစိန်လက်ထက်မှာလဲဟိုနာဒီ UC အနေနဲ့ပေါ့ဒီလိုအမိတ်မျိုးထုတ်ပြန်ခဲ့ပါတယ်နောက်အခု20မှာလည်းပဲအဲဒီအမိမျိုးကိုလက်ရှိအနာယအစိုးရအနာယပါတီဒီခေတ်မှာဒီပြောင်းရွေးကောက်ပဲပေါ့ရှင်နေတဲ့ဒီလိုထုတ်ပြန်လို့ပြောတာဒီထုတ်ပြန်ရဲ့နှစ်ရက်ကတော့အဲဇာသားတွေကြည်ရတာတိတ်တော့ကွာပါဒါပေမဲ့အင်္ဂပြောချင်တာကထုတ်ပြန်ပြီးတော့လက်တွေ့ကျင့်သုံးမှုအပေါ်မှာပဲဟုတ်တယ်ပါလေအဲ့တော့ဟိုတကယ်ပြောမယ်ဆိုရင်ဟိုအင်္ဂတို့လက်လန်းမိတော့ပြန်ပြီးတော့အဲကြည့်လိုက်တဲ့အခါကျတော့ဦးသိန်းစိန်အစိုးရလက်ထက်မှာဒီအမိတ်ထုတ်ပေမဲ့ဦးသိန်းစိန်အစိုးရဦးသိန်းစိန်အပါဝင်ပေါ့နော်အဲသူတို့ကသူတို့ရဲ့ပါတီစည်းဝေးလုပ်ငန်းဒီပုံမှာထိန်းသိမ်းသိမ်းလုပ်သွားတာတွေ့ပါအဲဒါလည်းပဲတစ်ဖက်ပါတီကအဲ့ချင်းကအတိုက်ခံဖြစ်တဲ့ NLD ပါတီရဲ့ထိုးနှက်ချက်တရားလည်းအင်တန်ပြစ်ထန်တယ်အကြောင်းမလို့ဒါတမန်ကြီးကိုယ်တိုင်ကလည်းပဲအဲဒီလိုပြဿနာတွေကိုရှောင်ရှားခြင်းတယ်ဒါကြောင့်မလို့သူဒီဟာနဲ့ပတ်သက်ပြီးတော့ထိန်းသိမ်းသိမ်းမယ်လောက်ပါနော်အခုဒီဘက်အစိုးရလက်ထက်မှာကြာတော့ဒီလိုလောက်တာမျိုးဟုတ်ဘာကြောင့်လဲဆိုတော့ဒီတနည်းကမြင်ခဲ့ရတဲ့မြင်ကွင်းကိုကအဲငါတို့ဒီလိုထုတ်တယ်ငါတို့ဒီလိုလုပ်တယ်ဘာဖြစ်တယ်လဲလို့ဟိုကြက်ယုံမှုဖြစ်သွားဒါမှလည်းဆိုတော့ဒီအမိတ်ကိုခုနပြောင်းလဲရွေးကောက်ပွဲကော်မရှင်ကထုတ်ပြီးမကြမင်းမှာပဲခုနအဲ့ဒီပါတီရဲ့လက်ရှိအာဏာရပါတီရဲ့အကြီးအကဲဒီဦးစီးပြီးတော့ခုနပါတီဆိုင်မှုတည်နေဆိုတော့ဒါပါတီဒီအလုပ်ကိုပါဝင်ပြီးတော့ဆောင်ရွက်ခြင်းဖြစ်တယ်အဲ့တော့ပြောမယ်ဆိုရင်တော့ဟိုဒါလုံးဝကိုခကြီးဝင်ခြေခံဥပဒေနဲ့စန့်ကျင်နေတာတော့အထင်ရှားကိစ္စပါဒါကိုခုနပြောသလိုဟိုရခင်အလုပ်ခက်လို့ယခုလုပ်တယ်ဒီကိစ္စကိုကိုခကြီးဝင်ခြေခံဥပဒေပြင်ဆင်တော့လည်းကိုပြောဖို့ပါဟုတ်တယ်အဲ့တော့လူကကိုယ်တိုင်မိုင်းကိုရေးတာဖြစ်တယ်အဲ့တော့ရခင်တော့ကလည်းရခင်စိုးကလုပ်တာမှားတယ်ဆိုပြီးတော့ထောက်ပြခဲ့ပြီးတော့ကိုယ်အလည်းအဲ့ဒီအမားကိုဆက်လုပ်တယ်ဆိုတာဟာဒါလုပ်တင်လားမလုပ်တင်လားနော်ဟုတ်ကဲ့ဒါလေးကိုတော့ဟိုမ
ရင်ကြီးစေချင်တယ်ဘယ်တော့ပဲပြောချင်ပါတကယ်လို့ပါတီကနေပြောပေါ့နော်2015မှာဖွဲ့စည်းပြီးခဲ့တဲ့ယူကဘွယ်ကော်မရှင်နဲ့ပေါ့နော်ဒီ2020အတွက်ဒီအာရပါတီကဖွဲ့စည်းထားတဲ့ယူကဘွယ်ကော်မရှင်အကြားသူတို့နှစ်ခုကော်မရှင်နှစ်ခုရဲ့လှုပ်ဆောင်ချက်တွေကိုကြားမှာပေါ်ချချက်ပါတီကဖြစ်ပါတယ်ဗျအဲ့ဒီယူကဘွယ်ကော်မရှင်နှစ်ခုရဲ့အဓိကပေါ်ချချက်ကဘာလဲလို့ဒါအကဲ့အမြင်နဲ့ပြောရမှာဆိုရင်ဟိုဦးသိန်းရှင်စုကလက်ထက်မှာဖွဲ့စည်းပေးထားတဲ့ဒီကောက်ွယ်ကော်မရှင်အနေနဲ့ဟုတ်ကဲ့တက်ဆိုင်ရာအစိုးရနဲ့တက်ဆိုင်ရာပါတီသူတို့နဲ့ချိတ်ဆက်ပြီးတော့သူတို့ရဲ့ဒီလူလားချက်ကိုလိုက်ပြီးတော့အကောင့်တွေပုံမှုမှာတော့မရှိသလားဟုတ်ကဲ့နေပါဟုတ်ကဲ့လက်ရှိခုနအနေရပါတီဖွဲ့စည်းပေးထားတဲ့အနေဒီအစိုးရဖွဲ့စည်းပေးထားတဲ့ခုနဒီကောက်ွယ်ကော်မရှင်အနေနဲ့ကတော့လက်ရှိအနေရနေတဲ့အစိုးရအနေရနေတဲ့ပါတီအပေါ်မှာပို့ပြီးတော့အလေးပေးမှုများတယ်လို့အငယ်တူများပါလက်ရှိပေါ်တော့နိုင်ငံရေးအခြေအနေပေါ့နော်အငယ်အနေနဲ့သုံးသပ်ရမယ်ဆိုရင်နိုင်ငံရေးအခြေအနေရဲ့ညွှန်ပြရတယ်တက်လာသလားကျပါလားဆိုတဲ့အခြေအနေလေးကိုသုံးသပ်ပြပါဦးအဲ့ဒီတော့ရတော့ဟိုခုနဒီမိုကရေစီလမ်းကြောင်းကိုပြောင်းပြီးတာပေါ့နော်အငယ်တို့ကဒီဒီမိုကရေစီလမ်းကြောင်းကိုပြောင်းမပေးခင်မှာအတိုင်းပြည်ကိုတောင်းပန်ခဲ့တဲ့ပုံစံဖြစ်တယ်ဟုတ်ကဲ့အဲ့တော့နိုင်ငံတော်အေဂျင်တာနဲ့ပူးပေါင်းကောင်စီအနေနဲ့အဲ့ဒီကနေခုနဒီမိုကရေစီကိုပြောင်းမယ်ဆိုပြီးတော့ဒါဆင်နစ်တကျဒီဖွဲ့စည်းမှုအခြေခံဥပဒေကြီးပြီးဆုံးသွားတဲ့နောက်ပိုင်းမှာဒီ2010မှာအငယ်တို့တရားရွေးချယ်ပြီးတော့ဒီရွေးချယ်မှုရွေးချယ်တဲ့မြောက်ကိုတရားလုပ်ပြီးတော့ဒီအနာထွက်ပေးခဲ့တာဟုတ်ကဲ့အဲ့တော့အဲ့ဒီတုန်းကတောင်းယူခဲ့တဲ့အစိုးရပြောင်းမယ်ဆိုရင်တော့တမတိုင်းပြည်ဆိုင်ကအစိုးရဟုတ်ကဲ့ဒီအစိုးရလက်ထက်မှာအစဖြစ်ပင်မဲ့အကယ်လို့ဟိုညင်ညင်တာတာနဲ့စနစ်တကျဆွဲပြောင်းပေးလိုက်ဟိုကူပြောင်းပေးလိုက်တာဖြစ်တဲ့အတွက်ဒီမိုကရေစီကိုအခက်အခဲတွေကြားတဲ့ကသူရအောင်ဟိုပေါ်ဆောင်လာတဲ့အတွက်နိုင်ငံတော်ရဲ့နိုင်ငံရေးညွှန်းကိုပြောမယ်ဆိုရင်တော့ဟုတ်ကဲ့တက်နေတာဟုတ်ကဲ့လက်ရှိအခြေအနေကြတော့အကယ်လို့ကလည်းအဲ့ဒီတက်လာတဲ့ဟာကိုဆက်ပြီးတော့ပေါ့နော်ထိမ့်ပြီးသွားမယ်ဆိုအကယ်လို့ထင်ခဲ့တယ်အခုတော့လည်းပဲဆက်ဆာချင်းကကဖွဲ့စည်းထားတဲ့အစိုးရရဲ့ရန်နေရာကြီးပေါ့ဟုတ်ကဲ့ဒီစီစထရက်ချာကြီးတစ်ခုလုံးကဖြတ်ပလိုက်ပြီးတော့အစ်စ်ပြန်ဖွဲ့စည်းတယ်။လူ30ကျော်နဲ့ဖွဲ့စည်းထားတဲ့အစိုးရကဒီမှာ10ယောက်ကျော်လောက်နဲ့ပြန်ပြီးတော့ဖွဲ့စည်းပြီးတိဆောက်မှုဆိုတော့အကယ်လို့ပထမဆုံးကတော့ဩတကယ့်ကိုကြီးမားလေးနဲ့တဲ့စီမံကိန်းရှိလို့ပေါ့နော်စီမံချက်ရေးဆွဲထားလို့ဒါတောင်းမယ်လို့အကယ်လို့ဒီလိုထင်ခဲ့တယ်။ဒါပေမဲ့တကယ်တကယ်အဲစောင့်ကြည့်လိုက်တဲ့အခါကျတော့ဟိုအကယ်လို့မျှော်မှန်းထားဖို့မဟုတ်ဘူး။ဟုတ်ကဲ့ဆိုလိုတာကွယ်လေကားတက်တယ်ဆိုရင်1 2တက်ပြီးရင်3ဝန်ဆက်တက်ရမှာဟုတ်ကဲ့အဲ့တော့အဲ့လိုဆက်မတက်ပင်နဲ့အဲ့1နဲ့1ကိုဟိုဖြတ်ချလိုက်တဲ့အခါကျတော့ကိုတက်ပြန်ရောက်သွားတဲ့သဘောပါပဲဟုတ်ကဲ့အဲ့တော့နိုင်ငံရေးအညွှန်းအရေးသဘောကအဲ့ဒီလိုဖြစ်နေတယ်အန်ကယ်တို့ကသူတို့ဟိုဟိုအထင်သေးတာတော့မဟုတ်ဘူးဟုတ်ကဲ့သူတို့လှုပ်ဆောင်ချက်တွေကောင်းပါလေနိုင်ငံတကာရဲ့အဲခုနအခြေအနေအားလုံးပေါ့နိုင်ငံရေးစီးပွားရေးလုပ်ငန်းသူတို့ရဲ့ပြုခေါ်သူစူးစမ်းချက်တိုးတော်လည်းပဲကိုတိုင်းပြည်ကိုယူတုံးတဲ့အခါကျတော့အံဝင်ရဖြစ်ချင်မှာဖြစ်မယ်။ဟုတ်ကဲ့။အခုလက်ရှိပဂရိအခြေအနေကတော့မဖြစ်လို့အခုလိုဥနာစီပွားရေးလူတွေပညာရေးကျမရေးဒါလေးတွေကဘာပဲပြောနေနေလက်ရှိပြည်သူတွေခံစားနေရတဲ့အနေဒါအဆင့်ရောက်သွားတာ။ဒါကြောင့်မို့ပြောမယ်ဆိုရင်တော့အကက်အဲတကူတဲ့တကူတဲ့ရဲ့အမြင်ပြောမယ်ဆိုရင်ညွှန်းမင်းကတော့ရခင်နောက်တော့မမြင်ပါဘူးလို့ပြောချင်ပါဘူး။ခုနိုင်ငံကိုလူမျိုးကိုတိုင်းပြည်ကမ္ဘာအလယ်မှာမြန်မာနိုင်ငံရဲ့လို့ရေရှည်ရက်တည်နိုင်အဲ့ဒါကသူများနေနဲ့နိုင်ငံတကာနဲ့အရှင်တန်းမြင်မြင်ရှိနိုင်လို့ဆိုတဲ့ကိစ္စမှာတကယ်လို့ရှိရင်းစွဲပေါ့နော်ရှိနေကြတဲ့အတစိတ်တွေဟုတ်ကဲ့အတစိတ်တွေပုဂ္ဂိုလ်စွဲစိတ်တွေပါတီစွဲစိတ်တွေအဲ့ဒါတွေရှော့မှာရဟုတ်ကဲ့အဲ့တော့ကိုအာဏာရဖို့ကိုအဖွဲ့အစည်းနေရာရဖို့ဆိုတဲ့အပြီးခေါ်တွေတဲ့ပြည်သူတွေဘဝကိုဘယ်လိုမြင့်တင်မလဲပြည်သူတွေခံစားနေရတာတွေကိုဘယ်လိုပြုပြင်ပေးမလဲဟုတ်ကဲ့တကယ်လည်းအကဲပြောမယ်ဆိုရင်ဟိုပြောင်းလဲချိန်တန်ပြီလို့ပြောလိုက်ချင်ပါတယ်အန်ကယ်လည်းဟိုတကယ်ပြောင်းလဲလိမ့်မယ်လို့အန်ကယ်ပြောတတ်ပါတယ်ဟုတ်ကဲ့သူတို့လည်းပဲဟိုတကယ်ပြောင်းလဲတင်တာတွေမပြောင်းလဲပဲနဲ့မပြောင်းလဲတင်တာတွေပြောင်းပြတဲ့ဖြစ်စဉ်တွေဖြစ်လာတဲ့အခါကျတော့တိုင်းပြည်ဟာအဲတိုးတက်ဖို့တဲ့ဆုံးယုံမှုကိုရောက်ပါတယ်ဟုတ်ကဲ့အဲအဲ့ဒါကြောင့်မို့လို့အန်ကယ်ပြောချင်တာဘယ်ပါတီဘယ်အဖွဲ့အစည်းပဲအဲဖြစ်ဖြစ်ဘယ်သူပဲအာဏာရရဟုတ်ကဲ့ကိုတိုင်းပြည်ကိုလူမျိုးရဲ့ကိုနိုင်ငံရဲ့အကျိုးရှိပါဘူးပြောမယ်ဆိုရင်တော့အန်ကယ်တို့လက်ထက်တည်းကချပေးခဲ့တဲ့ပြောင်းစုမပြိုပွဲကိုတိုင်းနာစီလိုညီမှုမပြိုပွဲကိုအထူးသဖြင့်အန်ကယ်တို့ရဲ့အချုပ်ချာကဏ္ဍကမ္ဘာမြေပုံပေါ်မှာမြမမြေပုံပြောင်းသွားတယ်နော်မြမဆိုတဲ့ဘုံဒရက်ကို
တည်တံ့ခံရလို့နိုင်တယ်ပေါ့ဒါတွေကိုဘယ်အစွဲမှမထားမယ်နဲ့ပေါ့နော်ဟုတ်ကဲ့အားလုံးလည်းတွဲပြီးညီညွတ်ညွတ်နဲ့လုပ်စီခြင်းနဲ့နော်ခုနအဲ့ဒီအစွဲတွေကိုဖြောက်ပြီးတော့မှစီလို့ညီညွတ်ဆောင်တယ်ကိုယ်တိုင်းနေကိုယ်နိုင်ငံကိုတိဆောက်ကြခြင်းတည်တာတည်အကောင်းဆုံးဖြစ်မှာ